အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်ဖတ်ပြပေးမယ့်စာအုပ်ကလေးကတော့စာရေးဆရာကြီးဆရာတက္ကသိုလ်ဖုန်နိုင်ရေးသားထားတဲ့တငယ်ချင်းလိုပဲဆက်၍ခေါ်မိခိုင်းဆိုတဲ့စာအုပ်ကလေးရဲ့ဇာတ်သိမ်းပိုင်းကိုဖတ်ပြပေးသွားမှာဖြစ်ပါတယ်အခန်း35လွမ်းစေတီဦးကျွန်တော်နဲ့လိုင်သည်တကြံမတိုင်မီအေဘီလာဦး၌လက်ထပ်ရန်စီစဉ်ကြသည်နှစ်သစ်ဦးကိုကျင်စာဦးဇနီးမောင်နှံအဖြစ်လိုင်ရောကျွန်တော်ပါစီချိုလိုက်ကြသည်ကိုကိုကဲ့သို့ပင်မင်္ဂလာခန်းနာကိုလှိုင်နှင့်ကျွန်တော်ကမလိုဘဲအပူမချက်ခြင်းချေ၍ပေါင်းသိမ်းကြရာတွင်နှလုံးသားမှသစ္စာတို့သည်သာစူလျားရစ်သည်ပိုင်ပိုင်ချီနိုင်၏ဘဝတာတကွေ့တွင်သာမဟုတ်ဗုဒ္ဓဘာသာဝင်များအနေနှင့်အကျဉ်လင်မယားဟူ၍ဖြစ်လျင်ကာမဆက်တပုံတွင်ကျင်လည်စုံစံရလေသမျှပါရမီဖြည့်ဝဲအဖြစ်ရေဆက်ဆုံးတွေ့ကြုံကြရန်ကအရေးကြီးပါသည်အနာဂတ်တွင်မုန်းစိတ်မပြူပြုံးရိပ်မယူအယူနှင့်ဖျားသွားသူကြောင်းသွားသူជីជីဖြူဖြူရှိနိုင်ရေကိုသာရှေးရှုကြသည်ပကာတနာအတုယောင်ကိုထာဝရစုတဆောင်ပမာမမှန်မောပါမိယိုးဖလာဓမ္မတာရမူလူကြီးဆောင်ရာတက်တည်ထားလျက်တရားသူကြီးရှိမောက်တွင်မော်ကွင်းဝင်လက်မှတ်ထိုးမီခင်ရာဆွေမျိုးမိတ်တင်ခါအပေါင်းကိုအချင်းချင်းဧကံမီထို့နောက်ငပလီကန်းချေသူသွား၍မင်္ဂလာဥယျာဉ်များကိုအေးချမ်းလွတ်လပ်စွာသုံးမီလူဘဝမီသည်မျော်လင့်ခြင်းသာဖြစ်လေသည်ဤလူရိမ်မြုံမှလည်းပေါင်းသည့်ပုံဖြစ်လေ၍စုံမပြေလေသည်မောင်နှင့်မဲဟု၍ပေါင်းစုံမိကြမှလောကနိုင်ငံဝဲလူမှုအင်္ကာပြေဝစွာနှင့်ခရီးစစ်ကိုစတင်ချီလန်းနိုင်မည်တန်သာကံပန်းတိုင်အရောက်ခရီးတစ်လျှောက်တွင်ဝမ်းမြောက်ရွှင်ကြီးနှွဲကျင်လေပိုင်ရေးကိုလှိုင်နှင့်ကျွန်တော်သည်ရည်တွေးတောင်းတမျှော်လင့်ကြပါသည်ထို့ကြောင့်လည်းမင်္ဂလာပွဲကိုအချင်းချင်း၍ရိုးရိုးအေးအေးကျင်းပရန်နှစ်ဦးတဘောသူဆုံးဖြတ်ကြခြင်းပင်ဖြစ်လေသည်ကျွန်တော်တို့လက်မထမီနှစ်ရဆော့၍ကျွန်တော်ဘက်မှဖေဖေနှင့်မေမေလှိုင်ဘက်မှဒေါ်လာရင်ကြိုင်ခိုင်တို့ငိမ့်မောင်နှင့်အတူရောက်လာကြသည်ကိုကိုနှင့်မြိုင်သာမလာနိုင်ညာထိုအချိန်မှာအများသည့်ဖြစ်ဖြစ်သည့်အတိုင်းဒုတိယခေပြောင်တော်လန်ရေးကြီးပေါ်စပေသည်ရန်ကုန်သို့ပြောင်းရွှေ့၍ကြီးလေးခက်ခဲသောတာဝန်များကိုထမ်းဆောင်နေရသောကိုကို၌ကိုရေးကိုတာကိစ္စအတွက်ချိန်ပေးရန်အားလက်ခွင့်မရှိကိုကိုမအားလျင်သူ့ချစ်စနီးမြိုင်မှလည်းအားလက်ရုံမရှိကိုကိုနှင့်မြိုင်မလာလင်ကစားရောက်သည်မြလူကုံမှာဆွေမျိုးစုံသလောက်ပင်ဖြစ်သောကြောင့်မင်္ဂလာအခါနှင့်အညီကျွန်တော်အိမ်သည်စီကားတိုက်မြိုင်လျက်ပျော်ရွှင်ပွဲပြည်နေပါ၏ဖေဖေသည်ဆေးပြင်းလေကြီးခဲလျက်တပြုံမြုံရှိနေသည်ဖေဖေတပြုံမြုံရှိသဖြင့်ကျွန်တော်ပြောမိပါသည်ကျွန်တော်အပေါ်ကျင်နာသည်မြတာဝန်ကျေဝင်ခဲ့သူကျေးဇူးရှင်ဖခင်ဆန္ဒအတိုင်းရွှေဦးထမ်းပြနိုင်ခဲ့သည့်တားတယောက်ဖြစ်ဂုံလဲယူမိပါသည်ဘဝ၏ဏီကုံမှန်ရောက်ခဲ့ကြပြီဖြစ်သဖြင့်တန်တရာရည်တွေကျိုးပန်းရံမှာတပါဤလောကမှာကိုရေးကိုတာဆုလက်ပန်းနာဟူ၍အခြားဘာမျှမမျှော်လင့်နိုင်ကြသောမိဘနှစ်ပါးတွင်မိမိတို့၏ကိုစားလည်းဖြစ်ကိုပွားလည်းဖြစ်သူရင်သွေးသားသမီးသည်အစစရာရာမိမိတို့မှန်ထားခြင်းနှင့်အညီစိတ်တိုင်းကြဖြစ်လာသောအခါကျေနပ်နှစ်သိမ့်မှုသဘောကိုစာဖွဲ့ပြ၍ရအောင်မည်မထင်ပါဤသို့စာဖွဲ့ပြနိုင်သောသဘောကိုဖေဖေကနားလည်အောင်ပြောခဲ့သည်ဖေဖေပြောပြီးသားစကားကိုထပ်ပြောအောင်မယ်မောင်ဖေဖေမသေးခြင်းသေးဘူးကွခါတိုင်းဆိုရင်ဝမ်းသာမှုကိုအလွန်ကျူးမပြတတ်သောဖေဖေကအာရပါရရေမောရင်ဆိုသည်တန်ရိုးစဉ်ဆိုတာကဖြတ်ပါမယ်ဆိုမှတို့တို့လာတယ်တန်နေရာကိုကြောက်မိအောင်ကြိုးစားပါမှဘဝဟာမက်ဖို့ပူပူကောင်းလာတယ်ဟာဟာဟာဖေဖေစကားကြောင့်ကျွန်တော်ပါလိုက်ရေမောမိသည်အာရအောင်ရေပြီးမှဖေဖေကဆက်သည်အစားကတော့မောင်းအတွဲဖေဖေနောက်ဆုံးတာဝန်ကိုထမ်းပြီးရင်အေးရော်ထင်တာအခုတော့မြေးချီကျင်သေးတယ်ဟေငါသားငယ်မွေးတဲ့မြေးထွေးကိုချီကျင်သေးတယ်တန်တန်ရင်မြေးဆရာဝင်ဖြစ်တာကြည့်လိုက်ချင်သေးတယ်ဟဲ့ဟဲ့ဦးစင်ကြားရင်တော့အပြစ်တင်လိုက်မယ်မျိုးဖေဖေကျေနပ်နှစ်သိမ့်နေသည့်ဤသူမိမိလဲမျိုးရွှင်နေ၏မိမိသည်လှိုင်ကိုပွေကာကြည်နူးမှုအပြည့်နှင့်တွတ်တွတ်ဆိုသည်မိမိကတမီချောချောတယောက်ရရင်ကံကောင်းလာပြီမှတ်တာဟောအခုချောချောနှစ်ယောက်ရပြီဒီမှာတော့လာရင်မြိုင်နဲ့လှိုင်ကိုရှင်မွေးထားပေမဲ့ကျမသမီးတွေရှင်တိလားကျမလဲပိုင်နေဒေါ်လာရင်ကပြုံးနေရှာ၏ဂျိုင်းတောက်ကြီးကိုအပြုလျှောက်ရသောငိမ့်မောင်မင်းလျင်အထုပေါ်ပါတွက်လဲနေ၏ဟဲ့ကောင်မောင်ဖယားမင်းကတိတ်အံ့ဩဖို့ကောင်းတဲ့လူပဲနေပါဦးငိမ့်မောင်ရငါကဘာတွေများအံ့ဩစရာလုပ်နေလို့လဲဟေးအစကချစ်နိုင်သူတယောက်ရှိသေးတယ်ဆိုတော့ငါမှဇဝေဇဝါရဲ့အရေးပေါ်စစ်စင်ရေးမှုငါလူတော့ပြစ်ကွင်းမရေရဘူးထင်နေတာအခုမှမင်းကမတ်တိုင်းလုံနေပြီး0 hour ကြာမှတားကတ်ကို
ဘူးအိုင်မောင်ဆရိုက်လျှော့နဲ့ဒါရိုက်ဟစ်ထားတာကိုဟာဟာဟာကျွန်တော်ကသူစကားကြောင့်ရေမောပြီးနောက်ပြန်မေး၏ဒါထက်မင်းတို့ကညိမ့်မောင်ရဲ့မျက်နာသည်တီးသွားပြီးမျက်မှောင်ကကျုပ်သွား၏ဘာလဲညိမ့်မောင်စောသေးတယ်လို့ဖြေဦးမလို့လားထိုအခါမှညိမ့်မောင်သည်လှုပ်ရှားလာသည်အေးကွာစောသေးတယ်မင်းတို့အသာဦးရရင်ငါတို့လက်ထပ်မယ်ကွာဟာဟာဤသို့လျင်အားလုံးမှာပျော်ရွှင်နေကြသည်ကျွန်တော်ကခိုင်ကိုဂယုတဆိုင်အခဲခံမိသည်ခိုင်မျက်နာလေးမှာအထူးကြည်ရွှင်လန်းဆန်းနေသည်ဟုမဆိုနိုင်စေအေးချမ်းတည်ငြိမ်လျက်ရှိ၏မပြုံးတပြုံးနှင့်လည်းငယ်စဉ်ကဖြစ်တရားကိုဖော်၍သူညီမကိုစသည်လင်ကိုဖះသားကိုတခင်းနဲ့မြမစကပုံရှိတယ်လှိုင်ကအဲ့ဒါကိုငငယ်လေးကလေးကနားလေတာတိလာမောင်ခိုင်ဆိုလိုသည်ကိုရိပ်မိသဖြင့်ကျွန်တော်ကပြုံးနေသည်နားမလဲသူလှိုင်ကခိုင်နဲ့ကျွန်တော်မျက်နာကိုတလဲစီကြည့်ပြီးမေးချသည်အဲ့ဒါဘာပြောတာလဲယင်ကိုကိုစုလိုက်မမပြောတာပဲပြန်မေးကြည့်ပေါ့လှိုင်သည်ဇကထာအဝက်ခံရသောကလေးငယ်တယောက်ပမာခိုင်ဘက်လှည့်ပြီးမေး၏မမခိုင်လှိုင်ကိုဘာပြောတာလဲယင်ခိုင်ကတစ်ချက်ရဲ့ပြီးစဉ်းစားတရားငြိမ်နေ၏ပြောလေမမခိုင်လှိုင်ငငယ်ကလေးကဘာလို့လင်ကိုဖေဟာတားကိုတခင်းလို့နားလေတယ်လို့ပြောရတာလဲခိုင်သည်လှိုင်မျက်လုံးကလေးများကိုစူးစိုက်ကြည့်လိုက်သည်လှိုင်သိကြချင်တာပဲမဟုတ်လားကြည်စမ်းဈေးကင်နေပြန်ပြီနို့ဘာလို့မမခိုင်ကမပြောတယ်လဲအော်တတိယလို့ပြောမိတာပေါ့လှိုင်ရဲ့မမခိုင်ပါတာမမခိုင်မမေ့နိုင်မယ်တတိယနေကဲစိတ်တူလာရောပြောပါဆိုဖြင့်မပြောဘဲနဲ့ဟမ်လှိုင်ကနှုတ်ခမ်းကလေးဆူဆူနေသူ့အမကိုမျက်စောင်းထိုးနေရင်ဆိုဤခိုင်မျက်နှာမှာမတိမတားလေးလှုပ်ရှားသွားသည်ဘေးတွင်ငြိမ်ရက်နေသောငိမ့်မောင်ကပါစိတ်ဝင်စားဟန်ဝင်မိသည်ဟုတ်သားပဲဟေ့မောင်ခိုင်ဘာပြောတာလဲကျွန်တော်ကခိုင်ကိုလမ်းကြည့်ပြီးဆိုရည်ပြောလိုက်လေခိုင်ခိုင်ကပဲသွားစားတာကိုထိုခါမှခိုင်သည်ပြုံးရွှင်ရင်းရှင်းပြ၏ဟိုးရှိရှိကတရင်ကျွေ့တလာမှာပေါ့ဒီတုန်းကငိမ့်မောင်ကဆေးရုံမှာလဲနေတယ်မောင်ရဲ့မမခိုင်ရဲ့မမကြိုင်ရဲ့မမမြိုင်ရဲ့ပြီးတော့ကိုကိုရဲ့မိဝဲလျှောက်ကြည့်ကြတယ်မမမြိုင်နဲ့ကိုကိုတောင်မကြိုက်ကြသေးဘူးထင်ပါရဲ့နော်မောင်ကျွန်တော်ကမဖြေပဲညင်နေသည်ခိုင်သည်ဘာကြောင့်အီအကြောင်းကိုပြန်ပြောရလိမ့်မှန်းမသိခိုင်ကသာအေးအေးလူလူနဲ့ဆက်ပြောသည်ပြီးတော့တအိမ်နဲ့တအိမ်လူငယ်တွေကလူကြီးတွေကိုလိုက်ကြောကြတယ်ကိုကိုနဲ့မောင်ကဖေဖေနဲ့မိမိကိုကြောကြတယ်မမကြိုင်ခေါင်းဆောင်ပြီးမမခိုင်တို့ကဦးလေးတော်တော်နဲ့ကိုကိုကိုသွားကြောကြတာပဲမမမြိုင်ကအဲ့ဒီကလေးကကိုကိုကိုကြောရတယ်တိလာလိုက်ညင်နှောင်းထောင်နေရာမှာလိုင်းသည်မကြေနပ်ဟန်ဝင်မိ၏ဒါနဲ့စောစောကမမခိုင်ပြောတာနဲ့ဘာဆိုင်လို့တော့။အော်လှိုင်ကလည်းဆိုင်နာပြောမလို့ပေါ့။မောင်ကိုတော့ကြောမဲ့လူတယောက်မှမရှိဘူး။မောင်ကတိတ်ကြီးကျဲတယ်တိလာလိုက်။မမခိုင်ကိုသူ့ကြောခိုင်းနေ။မမခိုင်ကတငယ်ချင်းချင်းမကြောနိုင်မောင်ဆိုတော့လှိုင်ကလည်း၃နှစ်၄နှစ်လောက်ပဲရှိအောင်မယ်ထင်တယ်။မောင်ကိုဝင်ပြီးကြောလိုက်တာ၃ချိန်တော့မကဘူး။မမခိုင်ကအဲ့ဒါကိုသွားတရရလို့ပါ။စကားဆုံးတိုင်းခိုင်ကတဲ့တဲ့ရဲနေ၏။လိုင်းဒီပါကလေးများရဲသွားလျက်ကြည်စမ်းမမခိုင်ကကြံ့ကြံ့ဖန်ဖန်ပြောတတ်တယ်ရှက်စရာကြီးဟုဆို၍ခိုင်ကြောကိုထူ၏သူတို့ညီမနှစ်ယောက်ကိုကြည့်လျက်လိုက်လျောရေမောရတော့လဲကျွန်တော်ရင်တွင်းနိုင်မှုတမျိုးကြီးခံစားနေရပါ၏အတန်ကြာမှလိုင်းဒီရေမောလာပြီးမမျှော်လင့်သောစကားကိုရုတ်တရက်ဆိုသည်မမခိုင်ကအာကြီးစိတ်ကူးရင်သာပဲအတော်ပါပဲအိမ်ကောင်းရင်မှလိုင်းဆွဲတော်ပင်လေးတစ်ပင်စိုက်ထားတယ်ဆွဲတော်ရွက်ကလေးတွေကချစ်စရာတနာစရာကလေးတွေအဲ့ဒါမမခိုင်ကပြဆက်ပေးမလားလာလာမမခိုင်လှိုင်လိုက်ပြမယ်ခိုင်မူရသည်တိတိတတာတုံလှုပ်သွား၏တို့ရတွင်ဘာမျှမပြောဘဲလှိုင်ဆွဲခေါ်ရနောက်သို့ပါသွားသည်ငိမ့်မောင်နှင့်ကျွန်တော်ကခြံဝသို့ထွက်လာခဲ့ကြသည်ခြံဝင်းပြင်ဘက်၌မိမိဒေါ်လာရင်နှင့်ကြိုင်တို့ရက်နေ၏ထိုညနေမှာတောင်ကြီးမြို့သို့အားလုံးရောက်ပြီးစညနေဖြစ်၏အားလုံးတို့တွင်ဖေဖေနှင့်ငိမ့်မောင်သာတောင်ကြီးကိုရောက်ဖူးပြီးသူဖြစ်ပါသည်ဤချိန်မျိုးတွင်ရန်ကုန်၌ဒီဂရီ100ခန့်အောင်ပူပြင်းနေပေမည်တောင်ကြီးတွင်က65ခန့်သာရှိသည်အဖွားကြီးနှစ်ဦးကအေးချမ်းမှုကိုတဘောကျနေကြသည်ကြိုင်ကတိုးတောင်ပန်းမန်နှင့်တင့်တယ်သောတောင်ကြီးမျိုး၏လှကိုချီးမွှန်းဟန်ငေးမောကြည့်ရှုနေ၏နှွေဦးဆာကတပင်နှစ်ပင်စအသေးရွယ်ကြွေတို့ကိုမြင်ရသည်ရှာရှာဖွေဖွေတမင်ကြည့်မှမြင်ရခြင်းဖြစ်သည်အထူးသဖြင့်ဤတောင်ချေတွင်မူစောင်းရွက်ကြွေတေတော်များနှင့်ဆက်နေရသည့်စိန်လန်းသောအပင်များရှိလေ၍ညိုဝါရွက်မွဲတို့ကိုမမြင်နိုင်ယူကလစ်ဒက်စ်ပင်တို့ကလည်းစိမ့်နေ၏
ဆောင်းဆိုလျင်တရွက်မကြံကြွေသောချယ်ရီနှင့်ပန်းတမာများကလည်းစိမ့်နေ၏။သရီကန်သည်သူ့ညိုညိုတို့ကိုဆင်ထားသည်မှတပါထင်းယူပင်တို့သည်လည်းစိမ့်နေ၏။နှွေဦးတွင်ရွက်ကြွေသောစိမ့်ပန်းပြပင်တို့ထက်မြရောင်နှင့်ခဲရောင်တို့သည်ရောရှက်တောက်လွင်နေသည်။လှိုင်နှင့်ခိုင်ကကျွန်တော်စီလျှောက်လာကြသည်။ခိုင်မူရသည်မငိုင်းတငိုင်းဖြစ်နေမှကျွန်တော်သတိပြုမိသည်။ခိုင်သည်တောနှင့်တောင်တို့ကိုတစ်ချက်ငင်းငေးလှဲ့ကြည့်လိုက်ပြီးမမျော်လင့်သောမှတ်ချက်ကိုချသည်။တောင်ကြီးကနမ်မီတာကြီးတာပါဒီလောက်လဲမလှဘူး။ဘေးမှာလှိုင်ကမျက်လုံးကလေးပြူး၍ဝင်မိသည်။တောင်ကြီးကမလှဘူးဟုတ်လားမမခိုင်။ဟုတ်တယ်။နှွေးမကုန်သေးဘူးဒါပေမဲ့ဘယ်ဘင်းမှတိရွယ်မကြွေတော့ဘူး။ရွက်ဝါတွေကိုလည်းဘယ်ဘင်းမှမမြင်ရတော့ဘူး။ခိုင်စကားကြောင့်လှိုင်သည်ပါဇက်ကလေးဟာ၍ကျွန်တော်ကိုလှမ်းကြည့်ရှာသည်ကျွန်တော်ကအမှတ်မထင်ရှင်းပြမိသည်ကြွေတော့ကြွေပါလေခိုင်ဒါပေမဲ့နှွေရွက်ကြွေပင်ကဒီမှာရှားတော့မသိတာဘူးအော်ဒါထက်ဒီတောင်ပေါ်မှာနှွေဥစဆိုဆွဲတော်တွေပွင့်နေရွက်ဝါဝါကိုမတွေ့ရပေမဲ့ပွင့်ဖြူဖြူတွေကတော့ဖွေးနေတာပဲခိုင်သည်ကျွန်တော်အိမ်နှင့်ကက်လျက်အထက်မှမိုးနေသောတောင်ချွန်းကြီးကိုလှမ်းကြည့်နေ၏လှိုင်သည်တစုံတရာကိုတရိယာဟန်ရွှင်မြူးစွာဆိုသည်ဒါပေမဲ့မမခိုင်မမခိုင်သဘောကျမှာတခုရှိတယ်လွမ်းစီတီလေးနော်ကိုကိုခိုင်ကလှိုင်ဘက်ရုတ်တရက်လှဲ့၍မေးသည်ဘာရဲ့လွမ်းစီတီဟုတ်လားဟုတ်တယ်အနောက်ဖက်တောင်ပေါ်မှာဒီလမ်းကနေတက်တက်ဆင်းသွားရင်ရောက်တာပဲဟောဟောဟိုမှာကြည့်ဒီကားတောင်လှမ်းမြင်နိုင်တယ်ခိုင်သည်လှိုင်လှမ်းပြတော့အနောက်ဖက်တောင်တန်းရှိလွမ်းစီတီကိုလှမ်းကြည့်ငြိမ်နေ၏လွမ်းစီတီကိုဘယ်သူတဲထားတာလဲယခုချိန်ထိဘေးတွင်ငြိမ်နေသောငိမ့်မောင်ကဝင်မေးသည်ဖြင့်ကျွန်တော်ကတံပြန်နှင့်ဖြစ်သည်ဘယ်သိမလဲကွာတဲကျင်တဲ့လူတဲထားမှာပေါငိမ့်မောင်ကရေနေခိုင်လှိုင်ကအတွက်လက်စွာဝင်ပြော၏ဘယ်သူတဲထားတယ်ဆိုတာလှိုင်သိတယ်ခင်မြိုင်အတွက်မောင်ညိုတီးသွားတာလေလှိုင်စကားကြောင့်ကျွန်တော်တို့အားလုံးဝိုင်းရကြသည်ခိုင်တယောက်သာမရေစကားကောင်းနေကြသည်ဖြင့်အေးမြလာသောညနေကိုတတိမပြူမိကြထိုစဉ်မိုးပေါက်ကလေးများရုတ်တရက်ကျလာ၏ဟဲ့အမလီမိုးရွာဦးမလားမိမိကမယုံနိုင်စွာမေးသည်တခါတလေဒီလိုပဲကြတတ်တယ်ရွာချင်းလဲရွာတာပဲမိမိဒါပေမဲ့ရွာခဲ့ပါတယ်မိုးပေါက်ကလေးများရက်သွားသည်အချမ်းတမှုကဲလာ၏အဖွာကြီးနှစ်ဦးကချမ်းနယ်ချမ်းနယ်ဟုအော်၍ရှေ့ဆောင်ကအိမ်တွင်းဝင်သွားသဖြင့်ကျွန်တော်တို့အားလုံးနောက်မှလိုက်ခဲ့ကြ၏မင်္ဂလာဆောင်ကိုကြီးကြီးကျယ်ကျယ်မစီမံထားသဖြင့်အိမ်သူအိမ်သားအားလုံးအလုံးမများကြလက်မှတ်ထိုးပြီးကျွေးမွေးရန်ကိစ္စကိုတောင်ကြီးမြို့မှာနမ်မီကျော်ဆမ်းမြင့်ကိမ့်မုံတိုက်ကတာဝန်ယူထားသည်လက်မထံမီနောက်ဆုံးလူပြိုညအတွက်ညှင်းလာကြသူမိဆွေများအတွက်ဆက်ထရင်းဟိုတယ်၌ဧကံမီထိုညနေကလှိုင်ကောင်းဆောင်၍ခိုင်မေမေဒေါ်လာရင်ဖေဖေနှင့်ငိမ့်မောင်တို့ကအနောက်တောင်ပေါ်ရှိရတ်တော်မူဖျားနှင့်လွမ်းစီဒီကိုဖူးရန်ထွက်သွားကြသည်ဆက်ထရင်းဟိုတယ်ဧကံဘွဲသွားရန်အဝတ်စားလဲထွက်ခဲ့သောကျွန်တော်သည်ခြံဝ၌တဦးလေးကြံရင်သောကြိုင်ကိုသွားတွေ့သည်ဟမ်မမကြိုင်လိုက်မသွားဘူးလားကြိုင်သည်မပြုံးမရေပဲအေးချမ်းတီကြီးစွာကျွန်တော်ကိုကြည့်၏တောင်ပေါ်တက်ရမှာပင်မမှားတယ်ကွယ်ပြီးတော့ဖူးရမှာကလည်းလွမ်းစီတီတဲ့လိုက်မသွားတော့ပါဘူးဘာလဲမမကြိုင်ကြီးလွမ်းစီတီကိုမဖူးရဲဘူးလားလွမ်းရမှာကြောက်တယ်ထင်တယ်ကျွန်တော်ကရေ၍နောက်ပြောင်တော့လဲကြိုင်သည်ပြန်မရေပဲတီကြီးစွာဆိုသည်လွမ်းစီတီကိုဘာလို့မဖူးရဲရမှာလဲမောင်လွမ်းရမှာကိုလည်းမကြောက်ပါဘူးလွမ်းစရာဆိုတာရင်ထဲမှာနေတာဘယ်ကိုသွားသည်ဖြစ်စေမသွားသည်ဖြစ်စေလွမ်းစရာရှိတဲ့လူကရှိနေမှာပဲမရှိတဲ့လူကရှိမနေဘူးကျွန်တော်ဒီငိုင်သွားမိသည်တဘာဝိတ္တဗေဒကတိကမမချိုင်ကိုမရေတရေပြန်ကြည့်မိသည်ပင်ကိုအလှမပြည့်သေးသောမမချိုင်သည်အသက်ရွယ်ပညာနှင့်လိုက်အောင်ခန့်တီခြင်းလွမ်းနေသောကြောင့်သာနာရည်မွယ်လျက်ရှိ၏အေးချမ်းတော်လဲဝေယီသောကြိုက်မျက်လုံးများကလည်းကျွန်တော်ဤရင်ကိုစာဖတ်ဟန်စူးစိုက်ပြန်ကြည့်နေ၏ဤမျက်လုံးများကဘာကိုလှုပ်ဝဲထားပါသနည်းဤအကြီးနှင့်ကြည့်နေသောကြိုင်သည်ဘာစကားကိုပြောချင်နေပါသနည်းကျွန်တော်သည်ဘာမျှပြန်မမေးမီမမကြိုင်ဤမျက်လုံးများအောက်မှရှောင်းကားကားပေါ်အမြန်တက်၍မောင်းထွက်လာခဲ့သည်ဆက်ထရင်းဟိုတယ်ပါတီတွင်အလွန်ရင်းနှီးသောမိတ်ဆွေ15ဦးခန့်သာရှိသည်တောက်တက်သူလက်ရွေးစင်များဖြစ်သောကြောင့်အားလုံးမူကားပြောရွှင်နေကြသည်သူတို့အားလုံးကအနိုင်ကျင့်၍ကျွန်တော်ကိုဆွေအရက်တိုက်သည်ငင်းရှောင်၍မရသောအခါကျွန်တော်ကသူတို့အခြေနဲ့အောင်တောက်ပြရသည်ကျွန်တော်ဒီဦးရိုင်းဖြစ်တော်လဲကျမ်းမာရေးနှင့်ပြည့်စုံသူဖြစ်သောကြောင့်တစ်ခွက်နှစ်ခွက်နှင့်ဆိုလျင်ကိစ္စမရှိဟုထင်သည်ရှားဝင်ကြီးတူအနေနှင့်ကိုတရီကိုကိုယုံသည်တို့ရတွင်တချီအလိုလိုက်မိသည်နှင့်တပြိုင်တည်းသူတို့ကပူခဲလာသည်နှစ်ခွက်သုံးခွက်လေးခွက်ငါးခွက်ညင်စင်နာဤထိုးပြီးချိန်
ပါတီပြီးတော့ခါကျွန်တော်အတန်မူးနေပေပြီ။တတိကောင်းဆက်ဖြစ်သဖြင့်ကားကိုကောင်းကောင်းမောင်းကအိမ်ရောက်ပြန်နိုင်ခဲ့သည်။အိမ်ဝ၌လှိုင်းတယောက်တည်းစီချိုနေသည်။ဖေဖေတို့ကအိတ်ကုန်ညာပြီလားလိုင်။ဟုတ်တယ်။အချင်းမရှိဘဲတောင်ပေါ်တက်လိုက်ကြတော့ပင်မန်းတွားကြတယ်ထင်တယ်အိတ်ကုန်ညာပြီ။ကျွန်တော်ကလှိုင်းကိုပြုံး၍ကြည့်သည်။လှိုင်းကကျွန်တော်၏မျက်လုံးများတွင်နှစ်ကိုခွဲ၍ထွက်နေသည်။အာဆုလိုင်ရဲ့ကိုကိုမူးလိုက်တာ။ကျွန်တော်ကလှိုင်းပခုံးလေးကိုပွေးဆုပ်အာယူရင်းပြောသည်ဟမ်ကိုကိုတောက်လာတယ်ကြည်စန်းတော်တော်ဆိုးတယ်အကိုမောင်ကြီးလှိုင်းကချစ်စပွဲရဲရင်းပြောသည်ဒါဖြင့်ကိုကိုမအိတ်လိုက်နဲ့အောင်နည်းနည်းလမ်းလျှောက်ကြည့်ကြမလားဟုတ်တယ်ကိုကိုလည်းလမ်းလျှောက်ခြင်းနဲ့ဆုလိုက်နဲ့တွဲပြီးလမ်းလျှောက်ခြင်းနဲ့ကျွန်တော်နဲ့လှိုင်းသည်တဦးခါကိုတဦးဖက်ပြီးခြံတွဲ၌လမ်းလျှောက်ကြသည်လမ်းလျှောက်ရင်လှိုင်း၏ခါလေးကိုတင်းကျပ်စွာပွေလျက်ကျွန်တော်ကပြုံးမိသည်ကိုကိုဘာပြုံးတာလဲ။အော်ကိုကိုတွေးမိလို့ပါ။ဒီညဟာကိုကိုနဲ့ဆုလိုက်တွဲချစ်သူတွေဖြစ်နောက်ဆုံးညပဲ။အိုးကိုကိုဘာပြောတာလဲ။ကျွန်တော်ကရေမုံမိ၏။မဟုတ်ဘူးလား။ဒီညဟာကိုကိုနဲ့ဆုလိုက်တွဲချစ်သူတွေဖြစ်နောက်ဆုံးညပဲ။မနေ့ဖြန်ကစားချစ်သူတွေမဟုတ်တော့ဘူး။ကိုကိုကလင်းဆုလိုက်ကကိုကိုချင်မရ။ဒီတော့ကျွန်တော်စကားမဆုံးလိုက်ရ။လိုင်ကသူ့လက်ဖွာလေးဖြင့်ကျွန်တော်ပါးစပ်ကိုပိတ်လိုက်သည်။မျက်ဆောင်လဲလဲထိုးရင်းမြစ်သားသည်တော်တော်ကိုကိုလှိုင်းနှားရှက်တယ်လှိုင်းဆိုင်ထားသောဆွဲတော်ပင်လေးနီးတွင်ကျွန်တော်တို့ရလိုက်ကြသည်ကျွန်တော်သည်ရင်ချင်းအပ်အောင်လှိုင်းကိုပွေယူလိုက်သည်ထိုနောက်တွင်ကျွန်တော်မျက်လုံးများကအိမ်မော်ထက်ရှိပြတင်းတစ်ခုစီရောက်လျက်သားရှိနေ၏ပြတင်းမှခန်းစည်းသည်လျင်မြန်စွာကျသွားတော်လဲလှုပ်ရှားကြံ့ရသည်ကျွန်တော်သည်လှိုင်းနှင့်ကိုချင်းခွာလိုက်သည်ကိုကိုအိတ်ချင်ပြီဆူလိုက်အိမ်ထဲဝင်ကြစို့လိုင်းနဲ့ကျွန်တော်တို့အိမ်စီလျှောက်လာခိုင်းမိုးပေါက်ကလေးများတစ်ပေါက်နှစ်ပေါက်ကျလာသည်မိုးရွာဦးမလားမသိဘူးကိုကိုကျွန်တော်ကောင်းငင်သူမော်ကြည့်သည်လာတာနေသေးတာပဲတစ်ပေါက်နှစ်ပေါက်ပဲထင်ပါတယ်အပေါ်ထပ်အခန်းတစ်ခု၌လိုင်းတို့ညီမသားမိစုအိတ်ကြသည်အခြားခန်း၌ဖေဖေနှင့်မေမေတို့အိတ်ကြသည်အောက်ထပ်ခန်းတစ်ခုတွင်ငိမ့်မောင်နှင့်ကျွန်တော်အိတ်ကြ၏လိုင်းနှဖူးလေးကိုနန်းကနှုတ်ဆက်ပြီးကျွန်တော်အိတ်ရာဝင်ခဲ့သည်ငိမ့်မောင်ကတရှူရှူဟောက်ကအိမ်မောကြနေပြီကျွန်တော်ကဝှက်ထားသောဥရောပဝှက်ဆုံတော်နဲ့အပေါ်ကိုအင်းကြီးကိုသာချွတ်ပြီးဂရင်ထဲလဲလိုက်သည်ခေါင်းပေါ်ခေါင်းချလိုက်မိချိန်တွင်ပုံမုံမှုရလာသည်ခဏတွင်းပင်တလောကလုံးကိုမေ့၍ကျွန်တော်အိပ်ပျော်သွားသည်အိမ်မက်ထဲတွင်ရေမွင်းနေ၏ရေနဲ့ထဲကူးလေရေနေလေဖြစ်နေသည်ငိမ့်မောင်ကကျွန်တော်ပခုံးကိုကန်၍ဇွတ်ဖက်ထားသောကြောင့်လှုပ်ရှား၍မရဆွေယုံကန်တက်သည်ဖြင့်ခိတ္တရေပြင်ထဲပေါ်လာ၏ငိမ့်မောင်အတန်ကိုကြားရသည်မောင်မောင်မောင်ကျွန်တော်တို့နှစ်ဦးစလုံးပြန်နှစ်သွားကြပြန်သည်ငိမ့်မောင်ကိုရေအောက်၌တွန်းလွတ်လိုက်ပြီးရေပြင်ထက်တွင်ကျွန်တော်တို့အူရဲဘော်ကအသက်ရှူလိုက်သည်ကျွန်တော်ပားပြင်ကိုခါချမ်းချမ်းရိုက်ပုတ်သည်ကိုခံစားရ၏ဖေဖေအတန်ကလည်းပေါ်လာသည်မောင်ထစမ်းမြ мян ထစမ်းကျွန်တော်သည်အိမ်ရာမှလူလဲထားလိုက်၏မိအောင်ကြောင့်ရုတ်တရက်မျက်လုံးများချိန်သွားသည်မျက်လုံးများဖွင့်နိုင်သောအခါပထမဆုံးမြင်ရသည်မှာဆိုရင်တကြီးနဲ့ငုံကြည့်နေသောဖေဖေမျက်နှာကြီးဖြစ်ပါ၏ခဏတွင်ပင်ထိတ်လန့်တုန်လှုပ်နေသောမေမေဒေါ်လှရင်ကြိုင်နှင့်လှိုက်မျက်နှာကိုမြင်ရသည်ကျွန်တော်သည်လုံးဝအိတ်ချင်ပြေးသွားသည်ဘာလဲဘာဖြစ်ကြလို့လဲကျွန်တော်အမေကိုလှိုင်းကဥစွာဖြစ်သည်မမခိုင်မရှိတော့ဘူးကျွန်တော်သည်ငေါက်ကနေထထိုင်မိ၏ထိုခိုက်တွင်အပြင်၌မိုးသည်ထန်စွာရွာနေကြောင်းကျွန်တော်သတိပြုမိ၏ထိတ်လန့်စွာဖြင့်ကျွန်တော်ကအော်သည်ငိမ့်မောင်ကောငိမ့်မောင်ကောယင်ဖေဖေကပြန်လဲတည်ငြိမ်လာပြီးတော့အတန်ဖြင့်ဖြစ်သည်ငိမ့်မောင်လည်းမရှိဘူးခိုင်းတော့လိုက်သွားတယ်ထင်တယ်သူလူတွေကိုနှိုးသေးတယ်ထင်တာပဲအတန်လူလူတော့ကြားမိတယ်ကွာဖေဖေအပြစ်ပဲအားလုံးထဲမှာဖေဖေတတိထားဖို့အကောင်းဆုံးပဲပေမန်းနာနဲ့အိတ်ပြောသွားတာကဲလာလာသွားကြရအောင်ကျွန်တော်တို့အားလုံးအိမ်မြင်တို့ထွက်လာခဲ့ကြသည်မိုးကပြင်းပြင်းထန်ထန်နဲ့တဲတဲမဲမဲပင်ရွာနေ၏အရေးထဲတအိမ်လုံးတွင်လက်နေတံမီနှစ်ခုသာရှိသည်ကျွန်တော်တို့ကလူနှစ်စုခွဲသည်တို့ရတွင်ဘဲစီလိုက်ရှာမှန်းမသိတတိကောင်းသောဖေဖေကမြေပြင်ကိုလက်နေတံမီနှင့်ထိုးကြည့်စုံစမ်းသည်မောင်လာဒီမှာကြည့်စမ်းငိမ့်မောင်ချိုင်းတောက်ရတယ်မဟုတ်လားကျွန်တော်ကဖေဖေပြသည်ကိုကြည့်မိသည်မှန်သည်မြေပြော်ရ၌ငိမ့်မောင်ချိုင်းတောက်ရများထင်ကျန်ရသည်ဖေဖေနှင့်ကျွန်တော်သည်ချိုင်းတောက်ရများအတိုင်းလိုက်ခဲ့သည်ကျွန်တော်ကောင်းစီတို့အတိညာတရက်သည်ချက်ချင်းဝင်လာသည်ကျွန်တော်သည်ဖေဖေလက်မှတံမီကိုလူယူပြီးဆိုမိ၏ကျွန်တော်သိပြီဖေဖေတို့လိုက်ခဲ့ကြဤမြသာဆိုပြီးကျွန်တော်သည်လွမ်းစီဒီဘက်သို့အာသွင်ပြေးခဲ့သည်မိုးတံလေတံကြောင့်
ထင်းယူပွင့်ရာပန်းတမာနှင့်ချယ်ရီပင်ကြီးများသည်လှုပ်ရှားရိမ့်ရန်ညှဉ်းညူနေကြသည်မိုးထဲလေထဲတွင်ကျွန်တော်ပြည်သည်ခြေကုံတုပ်၍ပြည်သည်ပြည်ရင်လည်းလက်နေတမ်းမီနှင့်ဟိုဟိုတီတီထိုးကြည့်မိသည်ကံမောစာကောလိပ်ပေးရှိရေအိမ်ပြွန်သည်ရေတခွန်ပမာတဟဲဟဲစီးကြနေ၏ကျွန်တော်ကမနာပဲဆက်ပြေးသည်လွမ်းစေရီတောင်ခြေရောက်သည့်အထိဆက်ပြေးသည်တောင်ခြေမှတောင်ထိပ်သို့ကျွန်တော်ကလက်နေတမ်းမီနှင့်ထိုးကြည့်သည်တောင်ထိပ်မရောက်တရောက်၌ငိမ့်မောင်သည်ဂျိုင်းတောက်ကြီးအာပြူလျက်ခက်ခဲပင်ပန်းစွာတက်နေ၏ငိမ့်မောင်ကြီးဆက်သွားငါလိုက်လာပြီကျွန်တော်သည်နောက်ဆုံးရှိသမျှအာကုန်တွင်၍တောင်ထိပ်သို့ပြေးတက်လာ၏ကျွန်တော်တောင်ထိပ်သို့ရောက်၍ငုံကြည့်လိုက်သောအခါတစ်ဖက်တောင်ဆေးချေလျှော့အတိုင်းငိမ့်မောင်သည်မယုံနိုင်ပွဲလျင်မြန်ခြင်းတို့ဖြင့်ဆင်းနေသည်ငိမ့်မောင်ရှေ့ရှုသွားရာတောင်ခြေတစ်ချောင်းဆုံးကဘာဆွန့်၌ဖြူဖွေးသောသဏ္ဍာန်ကလေးတစ်ခုသည်လက်များကိုရှေ့တန်းလျက်ရပ်နေ၏ကျွန်တော်ဒီအတန်ကုန်ဟိတ်၍អော်သည်ခိုင်းခိုင်းရေခိုင်းမောင်းလာပြီခိုင်းမောင်းလာပြီတို့ရတွင်ကျွန်တော်အတန်ကိုထិချုံပစ်ခွင်းလိုက်သောမိုးကြိုတန်ကြီးကလွှမ်းသွားသည်ဝင်းဝင်းလက်သွားသောလျက်စီးအောင်တွင်ကဘာစွန်း၌လက်ကလေးနှစ်ဖက်ခြေတန်းကရပ်နေသောခိုင်းကိုနောက်ဆုံးမြင်လိုက်ရ၏ကျွန်တော်ဒီတောင်ထိပ်မှတဟုန်ထိုးဆင်းပြေးသည်ကို့အချိန်ကိုမတတ်နိုင်သောငိမ့်မောင်ကိုအချိန်မီဖမ်းမိပြီးမြေပေါ်အတူလှဲချလိုက်ရ၏ကျွန်တော်တို့နှစ်ဦးသည်လေးငါးဘက်လိမ့်သွားပြီးကဘာစွန့်ရှိကြောက်ဆွယ်တစ်ခုနှင့်ခံကာရပ်သွားသည်ကဘာစွန့်နိုင်မှုခိုင်မရှိပြီကျွန်တော်ကလွန့်ဆင်သွားသောလက်နေတမီကိုအရေးတကြီးရှာသည်ကံအားလျော်စွာကျွန်တော်တို့မလန့်မကန့်နိုင်သွားတွေ့၏ကျွန်တော်နှင့်ငိမ့်မောင်သည်ကဘာစွန့်၌တဦးကိုတဦးဖယ်ရင်းတုံလှုပ်စွာရပ်နေကြသည်ကဘာစွန့်မှ6ခြေစီသို့ရေများတဝဝစီးကြနေသည်ကျွန်တော်က6ခြေစီလက်နေတမီနှင့်ထိုးကြည့်သည်ဝေးလံသောအောက်ခြေတွင်ခွေခွေလေးလဲလျောင်းလျက်ရှိသောခိုင်ကိုတွေ့ရပါသည်တွေ့ခဲ့ရပါသည်ဆက်ဆံထွန်စေယုံကြီးသို့ရောက်ခဲ့ပြီးသည့်အချိန်မှစ၍ကျွန်တော်သည်လူနာပေါင်းများစွာ၏အသက်ကိုကယ်ခဲ့ဘူးသည်မရဏမင်းနှင့်ဆက်ခင်းပြရာ၌တစ်ချိန်မျှကျွန်တော်မရှုံးဘူးသည်ယခုမူသူ့အလှည့်ရောက်၍ကျွန်တော်လက်မြောက်ရှုံးပေးရမည်ကဲ့သို့ရှိနေပါ၏ကျွန်တော်ရှုံးပေး၍သူလည်းအတွင်အနှင်းရပွဲဖြစ်နေသောလူနာမှာကျွန်တော်အချစ်ဆုံးသူတယောက်ဖြစ်နေသည့်အတွက်သာအသေးကနားလာပါ၏။တတိပြန်လည်းမလာသေးသောခိုင်ကိုသွေးသွင်းပေးထားရ၏။ဤသွေးတို့သည်ခိုင်အသက်ကိုကယ်ယူရန်မလွယ်မှန်းကျွန်တော်သာအတီးဆုံးဖြစ်ပါ၏။အတီးဆုံးဖြစ်၍နှလုံးကြေလူရှိသည်။ကျွန်တော်နှင့်အတူခိုင်ဘေးတွင်ဖေဖေရှိသည်။လှိုင်ရှိသည်။ကျွန်တော်တို့အပေါ်ဖခင်ပမာကျင်နာသောဆေးရုံအုပ်ကြီးကိုယ်တိုင်လည်းရှိနေသည်။ကျွန်တော်တို့အားလုံးသည်တစအသက်ရှူများလာကလှုပ်ရှားနေသောခိုင်ရင်ကိုနောက်ဆုံးမျှော်လင့်ခြင်းအဖြစ်ကြည့်နေကြသည်ခိုင်နှလုံးခုန်တံမြန်လာတဲ့ကဲ့သို့ကျွန်တော်တို့နှလုံးများကလည်းခုန်နေကြသည်ခိုင်အသက်ရှူတံပြင်းလာတဲ့ကဲ့သို့ကျွန်တော်တို့အသက်ရှူတံများလည်းပြင်းလာကြသည်နှစ်လရက်ပမာတွက်ဆရသောစက္ကန့်များအစုံတိုင်းကျွန်တော်တို့၏အနေဆုံးမျှော်လင့်ချက်သည်ပြေဝလာ၏ခိုင်နှုတ်ခမ်းကလေးများလှုပ်လာ၏ခိုင်မျက်တောင်ကော်များကလည်းပင်မန်းစွာတစ်ချက်ပွင့်လာပြီးပြန်မိတ်သွားသည်ကျွန်တော်သည်ခိုင်လက်တစ်ဖက်ကိုဆုပ်ကာခေါ်မိသည်ခိုင်ခိုင်ရေမိတ်ဆင်းကြသွားသောမျက်တောင်ကိုကြီးများကအသာရပြန်တက်လာသည်ခိုင်ခိုင်ရေမောင်ခေါ်နေတယ်လေကြားရလားဤချိန်တွင်မူမျက်တောင်ကိုများပြန်မပိတ်မီမျက်လုံးများ၌မိမ့်မိန်သောအယောင်ထွက်လာသည်နှုတ်ခမ်းကလေးများလှုပ်လာပြီးတိုးညင်စွာဖျော့တော့သောခေါ်တံကိုကြားရသည်မောင်ဟုတ်တယ်ခိုင်မောင်ခေါ်နေတယ်လေခိုင်မောင်ခေါ်နေပါတယ်ခိုင်အတန်ပြန်ထွက်မလားခိုင်ရှာလေးကသွေးချောက်သောနှုတ်ခမ်းများကိုရက်လာ၏ကျွန်တော်ကလှိုင်ကိုလှမ်းကြည့်သည်လှိုင်ကခိုင်ပါးစပ်တွင်သို့ရေပေါင်များတစ်စက်စီချပေးသည်ထိုစဉ်လှိုင်မျက်လုံးများမှမျက်ရည်စာများလည်းတပေါက်စီလိမ်ဆင်းကြလာနေ၏ဖေဖေကနေရာမှထွက်ခွာသွားသည်ဆေးရုံအုပ်ကြီးလည်းလိုက်ပါသွားသည်လှိုင်သည်ရေစဲချပေးခြင်းကိုရက်လိုက်ပြီးသူ့အမကိုပါချင်းအပ်လျက်ဆူချသည်မမခိုင်တတိယပြီနော်လှိုင်စကားပြောနေတယ်လှိုင်ကိုမှတ်မိရဲ့လားခိုင်လက်တစ်ဖက်သည်ဖြင်းချင်းစွာမြောက်တက်လာပြီးလှိုင်ကြောကိုပွေ့တတ်သည်နှုတ်မှလည်းတိုးညင်အားပြောလင်ကစားပြီးပင်ပြသားသောစကားသံရှေးဥစွာထွက်ပေါ်လာ၏လှိုင်ညီမလေးမမခိုင်မှတ်မိတယ်လှိုင်သည်အန်ကျိတ်ကစကားမှမပြန်နိုင်ပဲခိုင်ကိုသာပါချင်းပွေ၍မျက်ရည်တပေါက်ပေါက်ကျနေသည်လှိုင်မျက်ရည်ပေါက်များကခိုင်ပါးပေါ်သို့ကျနေ၏ခိုင်လက်ချောင်းကလေးများကလှိုင်ပါးစပ်ကိုဆမ်းသပ်ကြည့်သည်လှိုင်ငိုးနေသလားပ
ဘာဖြစ်လို့ငိုရလဲကွယ်ကျွန်တော်ဒီလိုက်ကိုတတိပေးမိပြုသည်တို့ရတွင်နောက်ကျသွားပြီဖြစ်ဒီချင်းတရားကိုမဆန်းစွာရင်ဆိုင်နေရသောဆရာဝန်မတူဤဘဝကိုလှိုင်မိသွားဟန်ရှိသည်ကလေးတယောက်ကမှရှိုက်ဖို့ငိုကြွေး၍ဆိုသည်လှိုင်ငိုနေပါတယ်မမခိုင်လှိုင်ကိုခွန့်လွတ်ပါလှိုင်ဘာမှမသိဘူးလှိုင်တကယ်ဘာမှမသိဘူးအိုးလှိုင်တကယ်ဘာမှမသိပါဘူးမမခိုင်ကျွန်တော်ဒီလှိုင်ပခုံးကိုဆွဲယူပွေထူသည်လှိုင်ဒီသူ့ဘဝကိုသူတရိယာသွားဟန်တူသည်မျက်ရည်များကိုတုပ်ပြပြီးဆွေအတင်းပြုံးလျက်သူအမကိုအထက်မှမိုးစည်းလျက်ဆိုသည်မမခိုင်လှိုင်ခဏသွားအောင်မေကိုကိုနဲ့စကားပြောအောင်လှိုင်သွားတော့မေလှိုင်သည်မျက်နာကိုလက်ဝါးနှင့်အုပ်လျက်အခန်းတွင်းမှပြေးထွက်သည်ကျွန်တော်သည်ခိုင်လက်ကလေးကိုပြန်လဲဆုပ်ကိုင်မိတော့လေဘာစကားများမဆိုနိုင်မေမျက်နာကလေးကိုသာငုံကြည့်မိသည်မောင်လားဟုတ်တယ်ခိုင်လှိုင်သွားပြီလားသွားပါပြီခိုင်ခိုင်မျက်လုံးများမှာမျက်ရည်များစီးကြလာ၏ကျွန်တော်ဆုပ်ကင်ထားသောသူ့လက်ကိုယုံ၍ကျွန်တော်လက်မောင်းကိုသူပြန်ဆုပ်၏ထို့နောက်ပြုံးငွေ့ငွေ့ဖြင့်မမေ့နိုင်အောင်ဆိုသည်လှိုင်သွားပြီနော်အော်ခိုင်လည်းသွားတော့မယ်မောင်အိုးဘာတွေပြောနေတာလဲခိုင်ရဲ့ခိုင်ကမျက်ရည်များကြားမှပြုံးချ၏ခိုင်ပြောတာကိုမောင်နားလည်ပါတယ်ခိုင်သွားရတော့မယ်မောင်မောင်ကိုခိုင်နှုတ်ဆက်တယ်အိုးခိုင်ရဲ့ခိုင်ကပြုံးမြန်ချသည်ကျွန်တော်လက်မောင်ကိုဆုပ်ထားသောခိုင်လက်များကပိုတင်းကျပ်မြင်မြန်လာသည်ခိုင်ပြောတာကိုမောင်နားလဲပါတယ်ခိုင်ကိုမညာပါနဲ့နော်မောင်ခိုင်ကိုမောင်ဘယ်တော့မှမညာလို့မရခဲ့ဘူးကျွန်တော်ဒီနှုတ်ခမ်းကိုပြတ်လို့မတက်သွားဖြင့်ခဲထားမိသည်မောင်ခိုင်နောက်ဆုံးပြောခဲ့ပါမယ်မောင်ကိုမညာဘူးခိုင်မောင်ကိုဘယ်တော့မှမညာခဲ့ဘူးခိုင်မျက်နာတွင်မျက်ရည်တို့ရွှဲနေကျွန်တော်မျက်လုံးများမှာမျက်ရည်တို့ကိုလည်းကျွန်တော်တား၍မရခိုင်ကသာပင်ပန်းစွာဖြင့်ဆက်ပြောသည်မပြောရန်ကျွန်တော်မတားမြင်နိုင်တားမြင်ရန်လည်းမလိုပါတော့မောင်ကိုခိုင်မညာပါဘူးမောင်ကိုခိုင်ချစ်တယ်တိတ်ချစ်တယ်ဘာကိုမျှကျွန်တော်မဆိုနိုင်ဆို၍လည်းမရအန်ကျိ၍သာခံနေရ၏ခိုင်ကသာဆွေးမြေမဆုံးအောင်ပြောနေသည်မောင်ကလည်းခိုင်ကိုချစ်ပါတယ်ဒါကိုခိုင်သိတယ်ခိုင်ကိုမညာပါနဲ့မောင်ခိုင်ကိုချစ်တယ်လို့ပြောစမ်းပါမောင်နောက်ဆုံးအနေနဲ့ပြောစမ်းပါမောင်ရဲ့ခိုင်စကားကြောင့်ကျွန်တော်ငိုင်သွားမိသည်ရှိသမျှလေသောအားတို့ကိုယူကျုံရသည်နှလုံးသားမှရနိုင်သောအဖြူစင်ဆုံးစကားကိုရွေးရွေးကြိုးစားပြောရသည်ခိုင်ကြားစေချင်တဲ့စကားကိုမောင်ပြောပါမယ်ခိုင်ဒါပေမဲ့မောင်စကားဆုံးအောင်နားထောင်ပါခိုင်ကနှုတ်ဖြစ်မဖြစ်ကျွန်တော်လက်မောင်ကိုသာတင်းအောင်ပြန်ဆုပ်လိုက်၏မောင်ခုငိုနေတယ်ခိုင်ဒါကမောင်မညာတော့ပါဘူးအစာကလေးကမောင်မငိုချင်ပါဘူးဘယ်သူကမှလည်းမငိုစေချင်ခဲ့ပါဘူးဒါကခိုင်အတိဆုံးပါခိုင်ကအတိမတ်ပြုခံကျွန်တော်လက်မောင်ကိုညှစ်ပြရှာ၏ချစ်ပါတယ်ခိုင်ရဲ့ခိုင်ကိုမောင်သိချစ်ပါတယ်ဒါပေမဲ့ငိုရတဲ့အချင်းမျိုးနဲ့ချစ်ပါတယ်လို့မောင်မပြောပြစေနဲ့တော့မငိုရတဲ့တငယ်ချင်းချင်းနဲ့ပဲချစ်လိုက်ပြစေတန်နေရဆက်ဆက်ပြန်ဆုံတွေ့တဲ့ရက်ထိခိုင်ကိုတငယ်ချင်းဖြစ်နေပဲမောင်ဆက်ချစ်ပြစေခိုင်စင်မေထားသောခိုင်မြတ်တောင်ကော်များကခိတပွင့်ပြန်လာသည်ခိုင်မျက်လုံးများ၌နောက်ဆုံးပွင့်သောကြဲရောင်လာရောင်တို့ကိုကျွန်တော်မြင်ရလေသည်ခိုင်နှုတ်ခမ်းသည်တဖြည်းဖြည်းရွေလျက်အပြုံမှန်ပွင့်လာသည်မြက်တောင်ကော်များပြန်ပိတ်သွားသည်ကြေအောင်လာအောင်တို့လည်းပျောက်သွား၏ကျွန်တော်လက်မောင်းကိုဆုပ်ထားသောခိုင်လက်သည်လည်းပြေကျသွားသည်ခိုင်နှုတ်ခမ်းမှအပြုံမှန်သည်သာပွင့်လန်းရှင်သန်ကြံရစ်ပါလိမ့်၏ကျွန်တော်သည်ခိုင်လက်ကလေးနှစ်ဖက်ကိုခိုင်ကိုယ်ပေါ်တွင်ရှက်ခတ်တင်ပေးသည်ခြေရင်းမှဆောင်ကိုလည်းမျက်နှာအုပ်သည်ထိလွှမ်းခြုံပေးလိုက်သည်ခိုင်၏ဝါဝင်းသောမျက်နှာလေးကိုဆောင်ဖြင့်မအုပ်မိမီနှစ်ဖူးကလေးကိုနမ်း၍တောင်းပန်မိသည်မောင်ကိုခွန့်လွက်ပါခိုင်ကျွန်တော်သည်အခန်းပြင်ဘက်တွင်ထွက်၍ဆရာဝန်တဦး၏တမာတိနှင့်အညီတည်ငြိမ်စွာကြေညာရပါ၏ခိုင်ဆုံးသွားပါပြီသူတို့စီမှဘာမျှမေးခွန်းတို့မလာမီကျွန်တော်ရုံးခန်းကိုကျွန်တော်မပြေးယုံတမဲ
တွတ်တွတ်ထွက်လာခဲ့၏။စပွဲပေါ်တွင်မျက်နှာမှောက်၍ကြိတ်ဆိုင်နေမိသည်။ညီမကြောင့်ကြိတ်ဆိုင်နေမိသည်မသိ။ကျမ်းပြင်ကိုတထောက်ထောက်နှင့်ထောက်ဝင်လာသောအတန်ကိုကြားရသောကြောင့်မောကြီးမိလိုက်သည်။ဂျိုင်းတောက်ကြီးကိုအာပြူလျက်ငိမ့်မောင်သည်မမကြီးရနေ၏။ကျွန်တော်ကနေရာမှထကားသူ့ကိုရင်ဆိုင်သည်။သူကခန်းများတီကြီးစွာပြုံးလျက်ကျွန်တော်ကိုစိုက်ကြည့်နေသည်။မင်းဘာကိုပြုံးတာလဲငိမ့်မောင်။ငါ့ကိုလာသေးရောနေတာလား။မင်းသိတယ်။မင်းကောင်းကောင်းသိတယ်ခိုင်တီရတာမှငါဟာအဓိကတရားခံသိလားခိုင်ကငါတက်တာသိလားဟဲ့ငိမ့်မောင်ငိမ့်မောင်ရေပြုံးသည်ပူမိုကျဲဝင်းနဲ့ဆိုင်လာသည်မျက်လုံးများ၌မျက်ရည်ဝိုင်းနေတော်လဲတည်ငြိမ်စွာဖြင့်သူကဆို၏ခိုင်ကမင်းတက်ခဲ့တယ်ပဲဆိုပါစို့ဒါပေမဲ့တခြားတငယ်ချင်းတယောက်ကိုမင်းချစ်လွန်းလို့မင်းခိုင်ကိုတက်ခဲ့ရတာငါဒါကိုလာတောင်းပန်တယ်မောင်သူကမျက်ရည်ဝိုင်းလျက်ပြုံးရင်ကျွန်တော်ကိုတည်ငြိမ်စွာစိုက်ကြည့်နေသည်ကျွန်တော်ကသူ့ကိုမယုံကြည်နိုင်စွာခိတငေးကြည့်မိ၏နောက်ခဏတွင်မူငိမ့်မောင်၏ခါကိုဖက်ကကျွန်တော်သည်ကလေးတစ်ယောက်ပမာချုံပွဲချငိုကြွေးမိပါလေတည်းအခန်း36နှမပြဝင်းနေရင်မင်းဘဝဟူသည်ကိုတည့်ရွက်နှင့်ပမာပုံခိုင်း၍နှိုင်းစတန်းဆိုပါလျင်တရိုးရန်အလွာငယ်တဆယ်မကနှင့်ကျွေလာသောစိမ်ပန်းရွက်နယ်ဘဝမျိုးလည်းရှိသည်တညာတွင်တလာရှိ၍ဤတလာတွင်ပင်တရွက်မိသောညောင်ရွက်ကဲ့သို့ဘဝမျိုးလည်းရှိပါ၏ခိုင်နှင့်ကျွန်တော်ဘဝမှာမူနှစ်လွာပေါင်းမှတရွက်ဖြစ်ရသည်ဆွေတော်ရွက်ပမာသာဖြစ်ခဲ့ရသည်တလွာကျွေခဲ့လေပြီမင်းတရွက်မမီတော့လေသောအထီးကျန်ဤဘဝဝဲကျဲကျွေကိုလဲကာကောက်သည်တယောက်သောသူယူပမာခိုင်အုပ်ကူဘေးတွင်ရရင်ကျွန်တော်သည်ရှေလျားသည့်ဤဇလန်းကိုအသေးကျွေလူလူဖြင့်ပြန်လဲတတတရိယာနေမိပါသည်သွားလေသူတဦးဖြစ်သည့်တင်မောင်ညွန့်ကိုတစ်ချိန်ကမေတ္တာတရားနှင့်ဥပါဒံတရားကိုခွဲခြားလျက်ကျွန်တော်ပြောကြားခဲ့ဘူးသည်ယခုမူကျွန်တော်စကားများကကျွန်တော်ကိုပြန်လည်တယောလောင်ပြောင်နေပါလိမ့်မည်တိလျက်နှင့်လေဝိပတ်ကြမှာထင်ရဲ့ဟုကိုစင်ကြီးကိုပေး၍အေးခွက်ရှာကြည့်ပြန်ပါတော့လဲကိုနှလုံးသားကကိုတရားကိုကိုပြန်လည်လက်မခံနိုင်မီလေအိမ်မဆိုးထင်မှတ်ခြင်းမလျက်နှင့်မမတ်နိုင်လေပါသောဤသမှုရိယာဇလန်းသည်အလွမ်းနှင့်တခမ်းရခဲ့ရသည်မှာတစ်နှစ်ပြည့်ခဲ့ပါပြီတစ်နှစ်လည်ခဲ့ပါပြီတစ်နှစ်လည်ခဲ့ပါလေသဖြင့်ရွက်ဝါရွက်ကျွင်းတို့ကမြေစီတို့သက်ဆင်းနေကြလေပါပြီဆွေတော်ရွက်တလွာပမာခိုင်ခမားကြွေတဲ့ခဲ့ရလေပြီနောက်တွင်ကျွန်တော်ဘဝမှာလည်းတရွက်မမီပါလေတော့တရွက်မမီပါလေတော့ကျွန်တော်ချယ်ရီဦးကိုတကြိမ်ကကြည်နူးစွာခေါင်း၌ဆင်ခဲ့ပူးသည့်လှိုင်တယောက်လည်းကျွန်တော်ထံပါမှပြေးခွာပြောက်ွယ်သွားခဲ့ပါပြီ။သွားခဲ့ပါလိမ့်ပြီ။တယောက်သူ၏ဇာပနာသည်ကြံတယောက်သောသူနှင့်ကျွန်တော်တို့၏မင်္ဂလာကိုပါပြာချတကြိုခဲ့သည်မှာမဆန်းဟုစိတ်ဖြေယူကားသည်။တန်သာလီကန်းတိုင်တူပြိုင်ကကူးပါမည်ဟုဘဝကိုပင်မပိုင်ပါပဲလျက်ကပို၍မနိုင်ရာဖြစ်သည့်တန်တရာအနာဂတ်ကိုကြိုတင်အစိုးရမင်းမှုမိသည်ဖြင့်ကံကြမ္မာကတယောလောင်ပြောင်သည့်အတွက်ကြိတ်ဆိုင်ရင်းကခေါင်းစင်ရှုံပြီးတီးခံရပါလေသည်သူကလေးမှငယ်ရွယ်သူမို့မမုန်းပါဘူးဆိုလျက်ကအဆုံးတိုင်ခွဲကြဖို့မျက်ရည်လဲရွှဲအသေးနှင်းနှင့်နှုတ်ဆက်စဉ်အခါ၌လေတုံညဘဝသို့ရောက်ပြီးမင်းအနှုတ်လက္ခဏာကိုမကြောက်သာပြီးကြောင်းအသေးအောင်လျက်နှင့်ခေါင်းငိုက်ကကြိတ်ဆိုင်ရင်းခွင်လွတ်လိုက်ရပြန်ပါလေသည်ကိုကိုကိုလှိုင်သိချစ်ပါれ။အိုးသိချစ်လိုပဲစုလိုက်ခွဲပြရစီတော့ကူကူရဲ့ကီတရာသာချင်းသေးမင်းတို့မြည်သည်တကူထဲမှာနှစ်ကောင်မအောင်ဘူးတဲ့ဒီလိုပဲမင်းမသားဆိုတာအသေးနှလုံးတစ်ခုထဲမှာနှစ်ယောက်အတူမနေနိုင်ဘူးကူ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 အသေးနှလုံးလှိုင်ကူဟာလှိုင်တသက်မှာနေနာတော်မယ်လို့မျက်နှာမှတ်ယူမိတဲ့စက္ကန်းသာဖြစ်ခဲ့ပါတယ်ကူကူဒါပေမဲ့ဒီစက္ကန်းသာမှာလှိုင်တဲ့ဥယုံမကဘဝကိုကောင်းချသွားခဲ့တဲ့မမခိုင်ကရှိနေမိပါပြီကူကူလှိုင်ပြုံးရင်ပဲကြံတိုင်းမမခိုင်ရဲ့ရှိုက်တန်တွေပဲ့တင်ထန်နေမဲ့ဒီစကန်းကူကြောင့်မှလှိုင်ပဲလိုလို့ပြောင်းနေဝင်နေရပါမလဲ။ဟင်ကိုကိုလှိုင်သိချစ်တဲ့ကိုကိုကိုလှိုင်ယူသေးစွာကတော့ခဲ့တယ်။ကိုကိုကိုလှိုင်ပြောပြခဲ့ဘူးတဲ့ဥစ္စာဆောင်ဘဝကိုပဲလှိုင်ရွေးချယ်လိုက်တယ်။မိခိုင်ကိုချစ်တယ်လို့မိလှိုင်ကိုလည်းခွန့်လွတ်ပါ။လှိုင်ကိုကိုမောင်။လှိုင်တို့မဟုတ်ကျွန်တော်ကချစ်မဝချစ်စနိုးခေါ်ခဲ့ရသောစုလှိုင်။ခွန့်လွတ်ပါသည်လှိုင်။အချစ်ဆိုသည်မှာပဇာဟူ၍မသိပါပြီလိုင်းကို့အချစ်ကိုပြင်ကို့မသိနိုင်သည့်ဘဝမို့သူ့အချစ်ကိုအပြစ်လဲမမြင်ထင်နိုင်ပါတနစ်လဲမစင်ခြင်းပိုင်ပါအချစ်မိသည်ကိုပိုင်ဆိုင်ခြင်းအဖြစ်ဖြင့်မမတ်ယူနိုင်သောခွင့်လွှတ်ခြင်းအဖြစ်နှင့်
ကြည်ဖြူမှတ်ယူရပါမည်ဆိုလိုက်စိတ်မနာပဲပြေးချာသူကလေးကိုအဝေးမှပင်ကျွန်တော်ခွင့်လွှတ်နေရပါသည်ခွင့်လွှတ်နေရပါ၏ခိုင်စာပနာပြီးတွင်လှိုင်သည်ခွင့်ရချေယူသွားသည်ခွင့်စီပြန်သောပသိမ့်သို့ပြောင်းသွားသည်ပြဿနာတို့မရှင်းနိုင်အောင်ရှုပ်သဖြင့်အထုတ်မပြေနိုင်ပဲခွဲကြရစဉ်အခါကဖေဖေသည်ကျွန်တော်ကိုအနားယူ၍တန်လျင်သို့လိုက်ခဲရန်ခေါ်ခဲ့သည်တန်လျင်သို့ကျွန်တော်မလိုက်ရဲပါအတိတ်ကာလ၏အိမ်မက်ပမာ၆လနေမည်ဖြစ်သောလွမ်းစရာတို့ကိုရင်မဆိုင်ရဲသည့်ဤသူပြစ်ဆုပ်ပန်း၌ကျွန်းသောဥပါဒံတရုတ်ဖြစ်သောခိုင်ကူပေး၌လဲဆွေးလျက်နှင့်ငိုမနေရဲပါအနာဂတ်အတွက်လဲပရမတ်သစ္စာကိုမြင်နိုင်သမျှကြည်နိုင်ရေးအတွက်ဦးစင်းထံသို့မူပြေးဝင်ခိုမိခဲ့ပါသည်အမဘဝတောကဝိအထွေထွေမှတရားပြတိုင်းလဲမကြွတ်မကြေနိုင်ပါရွက်ဝါကြွေသောဤတွင်တွင်ခိုင်ကူပေးသို့လာ၍တွေ့ဝေငိုင်မောရသည်မဆူပြေသောအထီးကျန်ဤဘဝ၌ခိုင်ကိုသာတိုင်တယ်လွမ်းရသည်ပဝင်းကျင်ကိုမမြင်ခြင်းမကြားခြင်းမသိခြင်းမှာခိုင်ပြစ်ဆုပ်ပံမှာလဲမောင်မပြောပါဘူးခိုင်အနာဂတ်ဆိုတာကိုတော့တွေးမိတိုင်းကြောက်လန့်မိတယ်ခိုင်ရဲ့မမြင်ခြင်းတော့လဲပဝင်းကျင်ကိုကျွန်တော်မြင်နေရသည်ကျွန်တော်မြင်နေရသောပဝင်းကျင်မှာလေငင်တိုင်းရိုင်းရိုင်းတဲတဲဝဲဝဲလွင်လွင်စင်းစင်ဆဲဆဲကြွေတဲ့နေသောရွက်ဝါရွှေမြေခါသည်နွေလာရဲ့ဆန်းစီးစာရိပ်ပြာဤတီကျွန်တော်ရက်ဒီနေရာမှာမြေပုံမို့မို့အုတ်ကူညို့ညို့တို့ဖြင့်မြို့အသက်ရေမရှိပါလေသောတင်းချိုင်းမိရာသည်ရွက်ဝါဆိုသည်မှာဇလန်းဆုံကန်းတွင်လွမ်းတေးမဆုံမဲငိုခွဲကိုဟန်မူရာဖြင့်တည်ယူရသည်ယာတိကခြေတဲများသာဖြစ်ပါ၏ယာတိကခြေတဲတို့၏ငိုခွဲကိုအသေးကြွေလူဖြင့်ရှုမြင်နေရင်ကျွန်တော်သည်သာမငိုရဲပါငိုခြင်းမရဲ့ခိုင်ဒါပေမဲ့စိတ်ငြိမ်တဲ့ခိုင်ရဲ့ဝိညာဉ်လောကဟာမောင့်ရဲ့ရှိုက်ငိုတန်တွေကြောင့်နောင်ဘဝပဲ့တင်ခြင်းနဲ့မပြည့်စည်စေလိုဘူးမိခိုင်မိခံတယောက်ဖြစ်လျာဘဝမှာငြိမ်းချမ်းပါစေလို့မောင်စုတောင်းတယ်ကျွန်တော်ဒီခိုင်ဤကူထဲခိုင်ချစ်သောစပယ်ပန်းများကိုကျဲရင်စိတ်တွင်းရေရွေ့နေမိသည်နေကဆောင်းလာသည်စိတ်သုံးသောလူတွေကုန်းထဲအမောင်ရိတ်တို့မတိမသာစိုးမိုးဝင်ရောက်စားပြူလာ၏ကျွန်တော်ဒီတက်ပြင်းကိုရှိုက်ပြီးခိုင်ကူပေးမှလေးစေးအာရော့စွာထွက်ခွာလာခဲ့သည်ကြွေးတဲ့ကြည်လေးပြီးထဲမကျင်လာကွာဝေးတဲ့တဲ့
ဝင်ရောက်စားပြုလာ၏ကျွန်တော်သည်တက်ပြင်းကိုရှိုက်ပြီးခိုင်ကူပေးမှလေးစေးအာရော့စွာထွက်ခွာလာခဲ့သည်တောင်ကမူမြေမြင့်တစ်ခုထဲအရောက်တွင်တတောက်တောက်ထွက်ပေါ်လာသောအတန်ကိုကျွန်တော်ကြားရသည်မြူဆိုင်သောပတ်ဝန်းကျင်ကိုနောက်ခံပြုကာကျွန်တော်ရှိရာသို့ဂျိုင်းတောက်ကြီးကိုအားပြုလျက်တက်လာသည့်လူတဦးကိုလမ်းမြင်ရသည်ငိမ့်မောင်အိုးငိမ့်မောင်တငယ်ချင်းမင်းပြန်လာတယ်ငိမ့်မောင်သည်လက်တစ်ဖက်ဖြင့်ဂျိုင်းတောက်ကြီးကိုအားပြုလျက်အခြားလက်တစ်ဖက်ဖြင့်ကျွန်တော်ပခုံးကိုကင်ကအေးချမ်းစွာဆို၏ငါပြန်လာခဲ့ပါပြီတငယ်ချင်းမင်းအိမ်ကိုငါရောက်တော့ဦးစင်းလည်းမင်းကိုလာဆောင်နေတာတွေ့ရတယ်တနစ်လေတဲ့နေမို့မင်းဒီမှာရှိမှာပဲဆိုပြီးဒိုးလိုက်လာကြတယ်ငါလည်းပင်စင်ယူခဲ့ပြီတငယ်ချင်းမင်းနဲ့အတူနေဖို့ငါလာခဲ့တယ်လေကျွန်တော်ဒီဝမ်းသာအားရဖြင့်ငိမ့်မောင်ကိုပွေဖယ်ရင်မေးမိသည်ဒါဖြင့်ဦးစင်းရောဦးစင်းကတင်းချိုင်းကုန်းပေါဝါဟိုပြင်ဘက်မှာစောင့်နေတယ်ကျွန်တော်လှမ်းကြည့်လိုက်တော့ခါတင်းချိုင်းကုန်းပြင်ဘက်၌စိန်လန်သောတောတောင်သစ်ပင်များကိုနောက်ခံပြုလျက်တည်ကြည်စွာရပ်နေသောဝါဝင်းသည့်ဦးစင်း၏အတရေတော်ကိုဖူးမြင်တွေ့ရသည်နေလုံးကဟဲဟိုတောင်တန်းများနောက်ွယ်၌ဝင်စားပြုလိမ့်ပြီးတင်းချိုင်းမြေတွင်အရိတ်တို့ကြကားမှောင်လွှမ်းစားပြုလိမ့်ပြီးအရှိတောင်တန်းထက်တွင်ထွက်ပြူစွာငွေလာဝင်းကိုတွေ့ရပြန်သည်ငိမ့်မောင်နှင့်ကျွန်တော်သည်တဦးခါကိုတဦးဖဲ့ရင်ခိုင်ဤကူလေးကိုပြိုင်တူငေးကြည့်လိုက်မိကြသည်ကျွန်တော်တို့နှစ်ဦးလုံးစကားမဆိုနိုင်ကြပါဆိုစရာစကားများတို့ရင်၌အပြည့်ရှိကြပါသည်နှုတ်တို့မှသာအတန်ထွက်မရေရွေ့ရဲ့ငိမ့်မောင်ကအဘိဓမ္မာဆန်စွာသူရင်တွင်၌ဘာကိုရေရွေ့နေချာမည်မသိကျွန်တော်ကသာစိတ်တွင်မှတိုးတိုးတိတ်တိတ်ကြည်၍နှုတ်ဆက်ရပါ၏ခိုင်ကိုနှုတ်ဆက်ပါ၏ချဲ့ရိတ်ပွင့်ကိုလူလျင်ပါသာပြူငါဆန်းဆိုလွမ်းလိုလိုနှင့်တန်ချိုများများနှမပြာဝင်နေရင်မင်းဟုနေရင်မင်းဟုနေရင်မင်းဟုအပိနာစင်သူအလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ထပ်စာအုပ်ကောင်းတောက်ဖြစ်တဲ့ဆရာတက္ကသိုလ်ဖုန်နဲ့ရေးသားထားတဲ့တပည့်သူမတ်ရွှေထားဆိုတဲ့စာအုပ်ကလေးကိုတော့ DC Union Channel လေးမှာကျွန်တော်ဖတ်ပြဖို့အလှည့်ကျလာတာဖြစ်ပါတယ်။အဲ့ဒီစာအုပ်လေးထဲမှာလည်းအခုလိုပဲဇာတ်ကောင်တွေအနေနဲ့ဝင်ခန်းစားပြီးတော့တချင်းလေးတွေထည့်ဆိုပေးသွားပါအောင်မယ်ခင်ဗျာ။ဒါကြောင့်မို့လို့ DC Union Channel လေးကိုကြိုတင် Subscribe လုပ်ထားပြီးတော့စောင့်မျှော်ပေးကြပါအောင်လို့တောင်းဆိုချင်ပါတယ်။မကြခင်တပည့်သူမတ်ရွှေထားနဲ့ကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျာ။